ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္နိတာမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာရှိတာဓမ္မယုံကြည်ဘော်တွင်ဟောကြားဆုံးမတော်မူအပ်သောအဝိဇ္ဇာတဏတရားတော်သံဃာရေသခန်းသတ်ဖို့အမြဲတမ်းသိကူးကြပါလို့ဆိုတာစိတ်သွန်းနော်သံဃာရေသခန်းသတ်ဖို့ဆိုရစရာချမ်းမဟုတ်ပါဘူးဒီသံဃာကြီးဟာယုံနာခန္ဓာကြီးကိုသက္ကံကဖို့ဒါဝရိကသာပြိကာလဆရာဘုန်းကြီးဟောနေတယ်လို့တရားဓမ္မတွေမှတ်ကြပါမှန်ပါဘူးယုံနာခန္ဓာကြီးကိုရနေတဲ့တရားဓမ္မတွေဟာဩဩရကြီးတယ်ဆိုတာမပြောဘဲနဲ့ဗေဒာကြီးတွေ့နေရတွေ့ရပါဘူးဩနာရကြီးတယ်ဆိုတာလည်းခန္ဓာရလို့ပြောရတယ်တကားဩသေးရရည်သေးဆိုရယ်ခန္ဓာကြောင့်ပြောရတဲ့စကားမှန်ပါပါဒါဖြင့်ဘဝတိုင်းမဲ့ဒီလိုကြီးပြောနေရမယ်ဆိုလို့ရှိရင်ရှင်ကြောက်ရမ်းလိုက်ရင်လည်းပဲခေါင်းထဲဝင်ရသူဖြစ်မှန်ပါပါဘဝရည်သေးနာရည်သေးသေးရည်သေးဆိုရမှတတ်နေပဲအဲသုတ်တန်ရောက်လေရဗျာမှန်ပါပါနောက်ဘဝလာရင်လည်းဘဝရည်သေးနာရည်သေးသေးရည်သေးဆိုပြီးဒီကလာဒဂရမတို့သုတ်တန်ပို့လေရဗျာမနာပါဘူး။ဒါပြန်ဘယ်မှာဆိုရင်ဘုန်းကြီးတို့တရားဓမ္မတွေရှင်းရင်းမျိုးကောင်းတာမတွေ့ဘူး။မတွေ့ပါဘူး။အဲ့ဒါလက်တည့်ချကြပါလို့ဒီတရားဓမ္မတွေဥနာသေးပဲကြီးပို့နေတာဘယ်သူအားလုံးမလုံးဆိုတဲ့လက်တည့်ကိုမိအောင်ဖမ်းရပါလို့။ဥနာသေးပဲပို့နေတဲ့လက်တည့်မမိသေးကာလပါလို့ချွတ်ချွတ်ဒီလက်တည့်ကဥနာသေးပဲကြီးပဲပို့နေလိမ့်မယ်ဆိုတဲ့ဥစ္စာအားလုံးကဓမ္မတွေမှတ်ကြပါဘုရားဒီဓမ္မတွေဒီကိုဘူယနာတရားဖို့နေရသူလုံးလို့ဆိုတော့ဒကာကြီးလက်တယ်မမိရင်ခက်တယ်နော်ဘုရားခိုင်းတာဖြင့်ဓမ္မတွေလက်တယ်မမိရင်ချစ်တို့တိုက်ရတယ်ဘုရားလက်တယ်မမိလို့ချင်းလက်တယ်မမိလို့ချင်းတတ်ကြရမယ်ဆိုတော့ဘုန်းကြီးကလက်တယ်ဖမ်းပေးမယ်ဒဂရမတွေကညာနဲ့သတ်လို့ရှင်သေးပါလိမ့်မယ်။မှန်ပါပါဘုရား။ဘုန်းကြီးကလည်းဖမ်းပေးပါမယ်ဒဂရမတို့။မှန်ပါပါ။ဒဂရမတွေကညာနဲ့သတ်ရရင်ဥရဝီရေ။ဥနာသေးဘက်ကိုပို့ရတဲ့တရားတွေအပြင်ကျွတ်ခင်ဗျားတို့ကိုပို့เสียလက်ဆသိမ်းတော်မှာ။မှန်ပါပါ။ဒါကြောင့်ဘုန်းကြီးတို့ဒဂရမတွေလေဒီဘဝနဲ့ဒီသိမ်းချလက်မချနေကြရ။မနာပါဘူးသူတွေမနေသေးတော့များတော့ဘာသိမကြတယ်မချကြည်နေရတာဒီကားလေဆိုလို့ချင်းဘယ်တော့မှလက်တွေကိုဖမ်းပြီးမတတ်ခဲ့တဲ့အတွက်ရောက်ရဘဝသိမကြလက်မချနိုင်နေရတယ်ဆိုတော့ဆရာဓမ္မတွေမှတ်ထားကြပါမနာပါဘူးအဲ့တော့ဘုန်းကြီးကြီးဘုရားသခင်ကိုရမကြီးညာမျက်လုံးကိုအစိတ်ပိုင်းတစ်စိတ်တွေသတ်ရထားတော့ဒဂရမတို့အဲ့ဒီမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဒဂရမတို့အဝိဇ္ဇာနဲ့တဏှာတွေ့ပါလေ။ဩော်ဒဂရမတွေကိုယ်ရနာရသိရဖို့နေရဘူးပါလေ။အဝိဇ္ဇာနဲ့တဏှာ။မှန်ပါဘူး။ငါကျေရင်လက်နေပြီးတော့ပေါ်လာ။ပေါ်ပါပြီ။ဒဂရမတွေဝေနာသိရဆိုပြီးဘဝတိုင်းသုံးခါကြီးပို့နေတဲ့တရားဘူးပါလေမလဲ။မဲတဲ့ခါကြလေရှင်ရှင်အဝိဇ္ဇာနဲ့တဏှာပဲဆိုတာပေါ်လာကြပါပါဘုရားဒါကြောင့်ဘုန်းကြီးဓမ္မတွေလက်ဆက်ဖမ်းပေးပြီပါပြီတဲ့ဟောတို့ဥယျဘုရားနာယဘုရားသေယဘုရားပေဌာနဘုရားဘယ်လိုပါလိမ့်မလဲလို့ရှားလိုက်တဲ့ခါကြတော့မှာတဲ့အဝိဇ္ဇာနဲ့တဏှာလာတွေ့ပါပါဘုရားဒဂရမတွေဗာမယတို့ပါဝိဇ္ဇာနဲ့တဏှာပဲလာတွေ့တယ်ဆိုတာမသေးကြဘူးသိကြပါဘူးအဲ့တော့ဘုန်းကြီးဒဂရ
သူ့နိုင်တဲ့တရားနဲ့မတတ်တတ်ပြန်လို့ရှိရင်လည်းသူတို့ကညံ့ပေါက်ပြီးတဲ့ကာလဝေယနာယတရားတွေကဓမ္မတွေပို့ဥမှာပဲဟုတ်ပါပါဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီလက်တဲ့တွေ့ရင်နဲ့လည်းသံနည်းမရရင်မပြီးသေးဘူးဆိုတဲ့အဓိပ္ပာယ်လည်းမှတ်ရပါပါလက်တဲ့ကတွေ့ပါရဲ့သံနည်းကမရရင်ဘူးဆိုလို့ရှိရင်လေလူရင်မဆိုင်သေးဘူးပေါ့ဗျာမှန်ပါပါအဲဒါကြောင့်ဓမ္မတော်ဘဝနာတဲ့ဘုရားခိုင်းပါလိမ့်မယ်ဘုရားအဘယ်သွားရဲ့ဆိုတာဘုရားဘယ်ကပြန်တဲ့လာပြန်လို့ရှင်ဦးလန်းနာလန်းသေးလန်းပဲသူလိုက်ဖို့နေပြန်တယ်လည်းဘုရားလေးဩော်ဒါဖြင့်ဓမ္မကျောင်းကစစ်တူရေဝိဇ္ဇာနဲ့တဏှာမသေးသေးကာလပတ်လုံးချင်းကျွတ်တို့ဘုဒုက္ခနာဒုက္ခဒေဒုက္ခဘေဒုက္ခတွေဘယ်နည်းနဲ့မှသိမ့်တော်မယ်မဟုတ်ဘူးဆိုတဲ့ဥစ္စာဖြင့်တစ်ဖြစ်ချက်မှတ်ရုံပဲဆိုတာသေချာကြသဘောကျကြရပါပါရှင်းပြီနော်ရှင်းပါပါဟုတ်ပြီဒါဖြင့်ဝိဇ္ဇာနဲ့တဏှာဒီကားလို့ဆိုလို့ချင်းတရားဓမ္မတို့ဝိဇ္ဇာနဲ့အလိုဘဖြစ်မှနေရကြပါပါဝိဇ္ဇာနဲ့အလိုဘဖြစ်တာဟောကြောင်းမြန်ကိုဖြစ်မှနေရကြပါပါတရားဓမ္မတို့ဘယ်လိုဖြစ်မှနေရကြဝိဇ္ဇာနဲ့အာလောဘဖြစ်မှနေရကြမယ်ဆိုတာကိုတတိချက်မှတ်ပါဒါဖြင့်ဘုရားခင်ဂုရုမေကြီးကတန်ယုတ်ပါဠိတော်မှာဟောထားတယ်ကဲကျွေးသေးချာမှတ်စမ်းသမုဒ္ဒရာရရှိกว่าတဲ့ဓမ္မရမောင်းရှိပဲတည်းရောက်တဲ့ခကန်းကြလမ်းစမြင်တဲ့သမုဒ္ဒရာရရှိတယ်နော်အဲ့ဒီသမုဒ္ဒရာကြီးကဒီနေ့နေ၅ရက်ထွက်တဲ့အခါကျတော့ခန်းချောက်သွားရရှိပါလေကွာတဲ့အဝိဇ္ဇာနဲ့တဏှာမချုပ်တဲ့ပုဂ္ဂိုလ်ပြင်ဩနာသိအပေလေးပါဆိုတော့ဘယ်တော့လွတ်လိမ့်မယ်လို့ငါမဟုတ်ဘူးဒါပြန်သမုဒ္ဒရာကခန်းချောက်ကြရရှိတယ်ဩနာသိအပေလွတ်လိမ့်မယ်လို့ငါမဟုတ်ဘူးတဲချောက်ပြကောင်းပါချောက်ပါသမုဒ္ဒရာကြီးရကဓမ္မတွေအမှန်တရားညာပြီးတကရနေတာခန်းနိုင်ကိုရှောင်းနိုင်ကိုအရေးကတွေးလိုက်လို့ရှင်တော်တော်ဝေးတယ်လို့ရှင်ညာတော့လေခန်းလေးဘုံမဲ့ရှောင်းလေးဘုံမဲ့ကြွားတယ်ဘုရားရှင်ဂုရုမေကြီးကမင်းတို့ဥပေးနာပဲသေးပဲအပေပဲလွရေးငါမမြင်ဘူးသမုဒ္ဒရာပြောက်တော့ကျွတ်လို့ဥပေးနာပဲသေးပဲအပေပဲပြောက်မှာမဟုတ်ဘူးလေဒီတဲမှာပဲကျက်စားနေရမှာပဲမနာပါဘူး။ငါလာကြည့်တယ်ကဓမ္မတို့။ဓမ္မပါဘူး။အမတန်ကြောက်เสียကောင်းတယ်ဆိုတာပေါ်ကြ။ပေါ်ပါဘူး။အဲဒါဓမ္မကလေးဟောဘုရားသခင်ဘုရမေကြီးကတိုင်းပါဠိတော်ကြီးမှာကိုယ်တိုင်းညာလို့ကိုယ်တိုင်းဟောတော့မြတ်မုတ်တောင်ကြီးဆိုတာမြေထဲမှာယူဇနာပေါင်း7000လေးတော့ဆရာမှာလည်းယူဇနာပေါင်း7000လေးတော့အဲ့တော့မြန်မာတဲ့မြုပ်နေတဲ့မြတ်မုတ်တောင်ကြီးကကြောက်เสียကြောင်းမြန်တယ်။မနာပါဘူး။မင်းတို့ဝိဇ္ဇာနဲ့တဏှာမချုပ်တဲ့ပုဂ္ဂိုလ်မှာဥပေနာပဲသေပဲဒုက္ခဆုံးနိုင်မယ်လို့ငါဖះမဟောနိုင်ဘူးမှန်ပါဗျာဆိုတော့လွန်လွန်လာရည်တာတရားဓမ္မလို့မှန်ပါဗျာအဲ့တော့ဘုန်းကြီးကတတိပေးကျင်တာကကိုယ်အမြင်ရင်းနဲ့ကိုယ်လမ်းမဆုံးမဲနဲ့ဘုရားအမြင်နဲ့ဆရာဘုန်းကြီးကြီးပေးတဲ့အမြင်ကိုဩကြာစခန်းပတ်တာအေးတယ်ဆိုတော့ယနေ့ဆုံးဖြတ်ချက်ချပါမှန်ပါဗျာကြာလာတယ်ဒီဥစ္စာကြီးကနောက်ကလည်းအလွန်ကိုဆိုးခဲ့လာပါပြီဆိုတဲ့အစားသီသီရပဲထားပါလေနော်တရားဓမ္မတွေတူတူပြောလို့ရှင်တရားဓမ္မတွေအယုသေသွားတဲ့အယုလေးကမပုံမဆွေးပဲနဲ့ထားနောက်ကသေးပြန်လဲဖြစ်ပြန်လို့အယုမပုံမဆွေးပဲနဲ့ထားအဲ့ဒီအယုဖြတ်နိုင်မယ်ဆိုလို့ရှင်ဖြင့်ဝေပုံလားတောင်လို့ရှိမယ်တယောက်သေးရုပ်တယောက်သေးရုပ်တယောက်သေးရုပ်ကဘယ်လောက်ရှိမလဲဝေပုံလားတောင်ဆိုတာတရားဓမ္မတွေမှတ်စမ်းတောင်ရဲကျယ်လဲကျယ်မြင်လဲမြင်တော့လေးရက်တက်လေးရက်ရှင်းတက်တဲ့ကဘယ်လောက်တက်ရလဲရှင်းတယ်ကလေးရက်အဲ့တော့မင်းတို့ဘုရားတဆူတဆူရားမှာဘုရားနာပဲသေးပဲအပေပဲတွေတွေ့ကြလို့သူများလည်းတည်းမှာလမ်းဆုံးပြီးအသားတွေကုန်ခဲ့ရတယ်အယိုးတွေပုံခဲ့ရတယ်အဖြစ်ဟာအဖြစ်ကွာတဲ့
ဝေဘုံလာတောင်၄ရက်တည်း၄ရက်ရှင်ရှိသလောက်မင်းတို့ဘုရားသူစုရှားမှာတွေ့ကြုံပါလိမ့်မယ်ဝိဇ္ဇာနဲ့တဏှာမချုပ်ရင်မှန်ပါပါဘုရား gain တရားဓမ္မတော့ဝိဇ္ဇာနဲ့တဏှာမချုပ်ရင်ဖြင့်ကျတော့အယိုးရေပုံလိုက်လို့ရှင်းရင်၄ရက်နဲ့၄ရက်ရှင်းဖြစ်မှာမှန်ပါပါတရားဤအယိုးလို့ဖတ်လိုက်ချင်မှန်ပါပါမပြတ်မစည်းပဲနဲ့ဘယံညာနဲ့သူ့ပြီးတခါကထားလိုက်မယ်ဆိုရင်ဘယ်နည်းရက်တည်းဘယ်နည်းရက်ရှင်းတယ်၄ရက်ရှင်းပါပါဘယ်နည်းရက်ဤအယိုးပါလဲမှန်ပါပါဘုရားကျိုးဖြင့်ဒကာကျိုးကဝိဇ္ဇာတဏမချုပ်သေးတဲ့ဒကာကျိုးဤအယိုးမှန်ပါပါဒဂါရေပြန်ဝိဇ္ဇာတဏမချုပ်သေးတဲ့ဒဂါသိအယုမှန်ပါပါဘုရား။ဩဒါဖြင့်ဝိဇ္ဇာတဏမချုပ်သေးကာလပတ်လုံးဖြင့်အယုဒီကားတော့ရှင်ဖြင့်ဘုရားတစ်ခုတစ်ခုရှားမှာ၄ရက်တည်း၄ရက်ရှင်ကျွတ်တို့ဖြစ်ကြရအောင်။မှန်ပါပါဘုရား။ဘာလို့များကြောက်เสียကောင်းတယ်ဆိုတာပေါ်ကြ။ပေါ်ပါပါဘုရား။အဲ့တော့ဘုန်းကြီးတို့ဓမ္မတွေဘုရားပဲနဲ့သူကျွတ်တို့လုံးခဲ့ကြော်ခဲ့ကြပါလေစွတ်တမ်းဝင်ခဲ့ကြကလေးလို့နေတော့ဘုရားလုံးဘုရားဘုန်းကကင်းတာသိမှုနဲ့မြတ်ဘလို့မြတ်ခဲ့ကင်းတာသိမှုနဲ့မြတ်ဒကာဓမ္မတို့ကျွတ်တည်လွဲခဲ့ချော်ခဲ့ကြအဲ့ဒီဘုရားတစ်ခုတစ်ခုကြားပါလေလူတယောက်ဤအယိုးအစုပုံပြီးမဆွေးမရပဲနဲ့ထိုင်ရင်ဘုရားညာနဲ့ဒဂါရမတို့၄ရက်တည်း၄ရက်ရှင်ရှိရမှန်ပါပါဒါဖြင့်ဒဂါသစ်တို့ဒဂါကျွဲတို့ဥလာဘူးတို့မဆုံးနိုင်တော့ဦးသေးခဲ့ရမဆုံးနိုင်တော့ပါဘူးဗျာမဆုံးနိုင်တော့ဦးသေးခဲ့ရတာဆိုတာရိပ်မိကြရိပ်မိပါဘူးဗျာဟောဒါဖြင့်ဘုန်းကြီးတို့ဒဂါရမတွေဒီလောက်တော့အယိုးတွေများဘူးကလောက်ပါလိမ့်မလုံးတို့လက်ပဲရှာတော့မှဒဂါကျွေရေဝိဇ္ဇာနဲ့တဏှာလာတွေ့တွေ့ရပါဘူးဘုရားတော့အယိုးတွေများ၄ရက်တည်း၄ရက်ရှင်လူတယောက်ကြီးအယိုးတွေဟာသေလို့ပုံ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 ထားပြီးဒီကလာအယိုးကုန်ကြီးဖြစ်အောင်ဘယ်လိုလုပ်ပါလိမ့်မလဲလို့လက်ပဲရှာတော့မှဘုရားကဝိဇ္ဇာနဲ့တဏှာဟိတဏှာရှင်းကြရှင်းပါဘာပါလဲဝိဇ္ဇာနဲ့တဏှာဝိဇ္ဇာနဲ့တဏှာဆိုတော့ဒဂါသိရေမြန်မြန်ဒီတရားနှစ်ခုသတ်လိုက်ရလို့ချင်းကျွတ်တို့အယိုးကြီးဘွားရေးစပ်ခြင်းသိရပါပြီမှန်ပါပါဒီတရားနှစ်ခုသတ်နိုင်ရင်အယိုးကြီးဘွားရေးစပ်ခြင်းဖြင့်သိရပါပြီဆိုတာကိုဖြင့်ဝမ်းမြောက်ကြပါတော့မှန်ပါပါယနေ့ဒီကားတဲ့ဆိုလို့ချင်းဖြင့်အားလုံးကဓမ္မရဲ့ပရိသတ်ကြကြလို့မအားကြယနေ့မှာပဲသူ့ပြီးဒီကာလတချို့ကလမ်းနိုင်ကြအဲ့တော့ဓမ္မတို့အနေနဲ့ဖြင့်ပဲငါတို့ဒီကားလို့ရှင်ဒီဇက်ကိုရိုးကြီးဘွားရဲ့ဇက်ကိုဖြင့်ငါတို့သိမ့်ပါတော့မယ်မြေကြီးကြီးဘွားရဲ့ဇက်ကိုဖြင့်ငါတို့သိမ့်ပါတော့မယ်ဆိုပြီးတရားနာကြပါဘုရားဒီကကျိုးကြောက်ပြာလွန်ကောင်းကြောက်ကြပါဘုရားသေပြီးချက်ရတဲ့ဓမ္မတွေညာနဲ့စဉ်းစားကြည့်တော့မှာဩဒီပြေခဲ့ရတဲ့ရိုးတောင်းတဲ့ပုံဆိုတော့ဘယ်တောင်းပါလိမ့်လို့ဆိုတော့ဝေပုံကတောင်းဝေပုံကတောင်းဆိုတော့တော်တော်ကြီးတဲ့ဆောင်ပေါ့ပြပါပါအဲ့ဒါဘုရားတက်သူတူရားမှာဖြစ်ရတဲ့အယိုးမှန်ပါပါဘုရားသဘောပါရဲ့ဘုရားတက်သူရားမှာဖြစ်ရတဲ့တယောက်ကြီးအယိုးပုံဒီ၄ရက်ကျက်၄ရက်ချင်းမှန်ပါဘုရားတော့အယိုးကြီးပေါ့မှန်ပါပါဘုရားဘုလူလက်ချက်ကြောင့်အသေးတော့များလို့အယိုးတော့ပေါ်ရပါလိမ့်မလဲဆိုတာကဲခတ်ကြည့်ပါဘုရားဘုရားတက်သူတဲ့တရားဟုတ်ပါဘုရားဒဂါရမတွေဘာလို့ခေါ်သိမ်းပါလိမ့်မယ်သဘောဟုတ်ပါဘူးသဘောသိမ်းနော်ဟုတ်ပါဘူးဩဝိဇ္ဇာတဏှာကိုဖြင့်ဒဂါရမတို့ယနေ့သတ်လည်းပြပါလိမ့်မယ်သတ်လည်းသတ်ကြပါဆိုတာကိုလည်းဘုန်းကြီးကတိုက်တွန်းပါလေဒါကြောင့်သတ်နည်းမသိလို့ရှိရင်ချစ်တို့ရှေ့ကဖြစ်ပါလို့ဆိုဖြေဘာမှဖြစ်ဘူးအယိုးတွေတောင်းနေပုံပါပဲရှင်းလားရှင်းပါဘူးဒါမှသတ်လို့ရှိရင်တပည့်တွေရှေ့မြာဘာဖြစ်ဖို့မြင်လဲဘယ်လေးပါရောက်တဲ့ဘွဲတွေနှွဲပြီးကာလအယိုးကုန်အကြီးပွားရေးအလုံးမှတော့ဘာမှမမြင်ဘူးလို့ပြောရမှာရှိရှင်းကြပါရှင်းပါဘုရားဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေသမန်ခံပြီးတက်တက်ပြောရင်းနဲ့နေရတဲ့ညရတော့ဒီဒုက္ခမကြီးသေးပါဘူးသာဘယ်က
သူရောဇာတဲ့ငါပြည့်တယ်သူများငါကြီးဇာတဲ့ငါလေးကသေးရတဲ့ဘဝလေးတရားဓမ္မတို့လူတွေမှာစစ်တဲ့သေးရတဲ့ဘဝလေးကဘာလို့လောင်းလို့သေးရတဲ့ဘဝလေးဟိုလိုနာရီရောနဲ့သေးရတဲ့ဘဝလေးသူ့လိုက်လို့ရှင်းတယ်ဘုရားသူသူရမှာလေးရက်တဲ့လေးရက်ရှင်တောင်ကြီးတော့ရှိမယ်တဲ့မပြတ်မစည်းရင်တရားဓမ္မတို့အယူကြီးဘဝရင်းနဲ့ကြီးဘဝရှင်သေးတယ်အယူကြီးဘဝရင်းကိုပြန်စသိမ့်မှာတော့တရားဓမ္မတို့အယူကြီးဘဝရင်းကိုလူလုပ်ပါလေဟုတ်လားဘုရားရှင်ကဓမ္မတွေလက်သက်ဖမ်းမိဘယ်နည်းကြောင့်တပည့်ရောအယုတ်ကြီးဘွားရေတော့ကြောင့်ကြာခဲ့ပါလေလုံးဆိုတော့ချင်းဘုရားကျိုးရတဲ့ကသစ်တို့လက်သက်ဖမ်းမမိလို့ကြာခဲ့ပါဘုရားဟုတ်ကြဘယ်နည်းကြောင့်ကြာခဲ့ပါလေလက်သက်ဖမ်းမမိလို့ကြာခဲ့ရပါတယ်ဆိုတာကိုဖြင့်နင်းလေကြာမလို့တော့ဘူးဒီဝိဇ္ဇာကနာမချုပ်ရင်တပည့်တော်ဘာဖြစ်ဦးမှာတော့မမဲနဲ့နော်ဝိဇ္ဇာကနာမချုပ်လို့ရှိရင်တပည့်တော်ဘာဖြစ်မှာတော့တရားကျွန်မဲဖို့လူသေးလားလေးရက်ဆက်လေးရက်ချင်းဆိုရဲအယိုးတွေပုံပါပဲပါမပြည့်ဆက်ပြူလေးမန္တဆိုတာအပူပြောတာသေးသေးချာချာဖြစ်မှာကလေးရက်ဆက်လေးရက်ချင်းအယိုးဖြစ်ရပါရှင်းမလားရှင်းပါဘူးလေးရက်ဆက်လေးရက်ချင်းအယိုးဆိုလို့ရှိရင်တပည့်ရောဘာဖြစ်မှာတော့လူတန်းပေးကန့်ထားတယ်အိုးဒါရီအသာထားဆုံးပါအယိုးကြီးပွားရေးဖြစ်ပါပါသဘောပါလားဘာကြီးပွားရေးဖြစ်ပါခကြွေရေရှေ့ကိုခမားတို့တဏှာနဲ့မျောတယ်ဒီအသာထားဆုံးမှာညာနဲ့မျောဆုံးပါဒကာဓမ္မတွေဘာနဲ့မျောอ่ะတဏှာနဲ့မျောတော့ဒကာကျွေးတို့ကဒကာသစ်တို့ကဥလာဘုရားမေးကြမေးကြတယ်တပည့်တော်ရိဝါစစ်တယ်မလဲတေလင်တပည့်တော်ကြောက်ကံဖရားရိနဲ့တပည့်တော်တော့ဖြင့်တော်တော်နေရာကြပြီရှင်နေလို့ခင်ဗျားတို့တဏှာနဲ့မေးလို့ရှိရင်ဖြင့်ညာနဲ့ဖြေပါဘာကြီးဖြစ်နေနေနောက်ဆုံးလေရိုးရှိပွားရင်ဖြစ်ရပါသဘောကျရိုးရှိပွားရေးကသိခြင်းလို့သိတဲ့ရိုးရှိပွားရေးဝေဒနာရောက်ပြီသိကြမှာကြီးကိုဗျာအဲ့ဒါဒီရိုးတွေကဘယ်လိုနဲ့ကြီးပွားလာပါလိမ့်မလို့မရိုးဘုံမရိုးပဲလို့ဆင်းရပါလားဟိုးနာကျင်စိုးကသိခြင်းစိုးသိပြီးဖြစ်တဲ့ရိုးတွေပြန်မလားနာကျင်စိုးကသိခြင်းစိုးသိဖြစ်ရတဲ့ရိုးတွေပဲဆိုတော့ဒါဖြင့်တခါသေးတခါကျုံညင်းဖို့လိုသေးလားလိုပါပါဗျာအဲ့ဒါကြောင့်ခင်ဗျားတို့အဝိဇ္ဇာတဏ္ဍာကလုံးလိုက်တဲ့ရိုးတွေဆိုတော့ဒါဖြင့်တရားကျွေသိကြပြီသိကြပါဘူးဗျာသဘောပါပါပါဒါဖြင့်ဟိုးဘုန်းကြီးတို့အင်းနေမယ်လက်ထက်ကမိခဲ့တဲ့ဃာရမတွေမြန်မာလိမ့်မယ်ခွန်ရဲတပနွားရိုးတွေရန်ကုန်ယထာကြီးနဲ့တိုက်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 ပြီးယထာပက်လက်တွဲတွေနဲ့တရားသိရင်တင်ပို့ရတာနဲ့ဟောဒီနွားရိုးတွေဘယ်ကလာပါလိမ့်မလို့လို့မေးတော့ဟောနွားကကလာရင်လက်ချက်ဘယ်နဲ့ဆိုရဒီမှာလေလေးရက်လေးရက်ချင်းအယိုးတွေပုံနေတာဟာအဝိဇ္ဇာတဏှာကြီးလက်ချက်သဘောကျဘယ်လိုလက်ချက်ပါအဝိဇ္ဇာဟောဒကာဓမ္မလေဒီအဝိဇ္ဇာတဏှာကိုခင်ဗျားတို့ကလည်းဖမ်းလည်းမဖမ်းတတ်နေအောင်လည်းမကင်နိုင်ตอนนี้ก็เลยไม่อยากรู้ဆိုတော့ရှင်တပည့်တော်ရှေ့ပါဖြစ်ရမှာတော့လို့ဘုန်းကြီးတို့ဓမ္မတွေကမေးလို့ရှင်လေးရက်တဲ့လေးရက်ရှင်အယူကြီးပွားရေးပဲဖြစ်မှာပဲမှန်ပါပါရှင်းမလားဖြစ်ပါပါဘာဖြစ်ကြမှာပါလေဒါကသေးစားတော့မြည်ခြင်းတရားရှိရဲ့မရှိပါဘူးဗျာဒါကကျော်ရောမြည်ခြင်းပါဗျာစားမြည်ခြင်းတရားတော့မရှိပါဘူးဗျာဖြစ်စားမရရေဦးလို့ပြောတာတော့မကြားချင်ပါဘူးဘောပါရ။ဒါရင်ဘုန်းကြီးတို့ဓဃာမတွေဒီတိုင်းသာဟုတ်ဒီတိုင်းသာဒီလိုသားနဲ့သမီးနဲ့ပြောသားနဲ့သမီးနဲ့ပြောတာကတဏှာကိုတဏှာပါဘုရား။သားသမီးကျင်တာကအိဋ္ဌာတွေကိုသားသမီးကျင်နေတော့မသိတာကဝိသ။ဘောပါဘုရား။ဩော်ဒါဖြင့်သားသမီးကျင်တာကယုံနာခန္ဓာအိဋ္ဌာတရားတွေကိုသားသမီးဟူသောအမြင်မြင်နေတဲ့ကအဝိဇ္ဇာကြီးတွန်းရတတ်သည်။
ဖွဲနိုင်တာကတဏှာဣပတိဒီဝိဇ္ဇာတဏှာရှိနေတဲ့ဒကာဓမ္မတွေဟာတဲ့ဒီနည်းနဲ့မှနိဗ္ဗာန်တော့မရောက်ဘူးအယုတ်ကြီးပေါ်ရဲ့ဘက်ကပြန်လဲရဘယ်ပြန်လဲရဟိုဒကာကျွေးမြန်မြန်သိမ့်ပါတော့နော်အားလုံးဒကာဓမ္မတွေဘယ်လိုများသိကြီးရှိကြပါလိမ့်အယုတ်ကြီးပေါ်ရဲ့ကိုပြန်မြန်မြန်သိမ့်မတော်မယ်ဆိုတဲ့ဥစ္စာဖြင့်သုံးပြချက်ရပါအယုတ်ဆိုတာဒီဒကာဓမ္မတွေအယုဇ္ဇရာဒီကားလို့ဆိုလို့ရှိရင်ဖြင့်ပြည့်ဖြစ်တဲ့ကာမလူကစားလို့အယုဇ္ဇီဖြစ်ရမှန်ပါဗျာ။နွားဖြစ်တဲ့ကလူကစားရင်ဘယ်လူတွေကိုကြားရပါလိမ့်ကစားလို့အယုဇ္ဇီဖြစ်ရမှန်ပါဗျာ။အင်းအယုဇ္ဇီတဲ့ဆိုတော့သက်သက်သာသာလားလို့မေးတယ်မရှိမဆန့်ခံပြီးဖြစ်ရတဲ့အယုဇ္ဇီဘယ်လိုယုံပါလိမ့်မရှိမဆန့်ခံပြီးဖြစ်ရတဲ့အယုဇ္ဇီဖြစ်နေတော့ဒဂါရမတို့မျက်လုံးလေးတူလို့နဲ့မကြည့်ပဲနဲ့ဉာဏ်မျက်လုံးကပြီးအရှင်ရှိလိုက်တော့မှအော်အသေးဆုံးပြရတဲ့အယိုးတွေပါလားဘယ်လိုဆိုကြအသေးဆုံးပြရတဲ့အယိုးတွေပါလားဆိုတာဒဂါသက်ဒဂါကျွေးပေါ်ပါပေါ်ပါဒါဖြင့်ဒီသေးဆုံးပြရတဲ့အယိုးကုန်လေးရက်ပြည့်လေးရက်ချင်းကိုအော်ဘုရားနွားယုတ်တွေယထာယီရှင်ခွန်ရက်တို့ပါရံုံကိုရတာကြားချက်ဖို့ကိုရတာနွားကကလိုက်လက်ချက်ပဲဆိုတာသိရသလိုမှန်ပါဘူးဒီမှာရဝိဇ္ဇာတဏှာကြီးလက်ချက်ပဲမှန်ပါဘူးရှင်းရရှင်းပါဘူးဘယ်လိုလက်ချက်ပါလဲဝိဇ္ဇာတဏှာကြီးလက်ချက်ပဲဆိုတော့ဒကာဓမ္မတို့အခုပြုံးကြလို့မဲ့ရတယ်နော်မှန်ပါဘူးဝိဇ္ဇာတဏှာမဆိုင်ရင်အခုပြုံးကြလို့ပါသိရမယ်ဒါခါရဲမဲ့ရမှာလားဒကာဓမ္မတို့အချိန်များတယ်အချိန်များပါဗျာအဲ့ဒီမဲ့ရတာလည်းမြေကြီးမထုတ်ဘူးမှန်ပါဗျာအဲ့တော့ရိုးရ၄ရက်တည်း၄ရက်ဆင်းဆိုတော့မြေကြီးကဘယ်တော့တုံးမေးကြည့်တော့သမုဒ္ဒရာ၄ဆင်းမှန်ပါဗျာပြေစုပြေရမြေကြီးကြရတာကသမုဒ္ဒရာ၄ဆင်းနဲ့ညီမျှပါလားမှန်ပါဗျာဒကာဓမ္မတို့ဘယ်တော့ဖြောက်ကြတော့မှန်ပါဗျာအင်းမြေကြီးကဘယ်တော့တည်းသမုဒ္ဒရာ၄ဆင်းအယိုးကပါတယ်ဗျာကျွတ်တို့မတွေးဝအောင်ကြောက်ကြပေါ့မှာပါပါဘုရားဒကာကျွေးမလိုပါနဲ့ပါပါဘုရားအားလုံးဒကာဓမ္မတွေမြတ်တဲ့ရှင်းသားပြီးဒီကလာဇာသိန်းတရားကိုဟောကြံလို့ခင်ဗျားတို့အမြင်နဲ့တော့ပြန်မပြီးပဲဖြစ်ပြီးဒီကလာနေတော့ဥမရတဲ့သာသမီဥမဒီတောင်ရတဲ့ခင်ဗျောဥမဒီတောင်ရတဲ့ခင်ဗျောမှဆိုပြီးကိုယ်ဟာလေးနဲ့ကိုတော့ဟုတ်နေတာပါဟုတ်ပါဘူးဒီကံမသိတဲ့အဝိဇ္ဇာကမိုးမှန်တယ်တဏှာကလည်းခံလိုက်တာကမပြောပါဘူးဒီဝိဇ္ဇာတဏှာကိုပဲခင်ဗျားတို့ကမိတ်ဆွေရင်းကြကြီးလုပ်ပြီးဒီကလာအယုတ်တောင်နဲ့ကိုအောင်မျက်ရည်သမုဒ္ဒရာရေလေးစင်းနဲ့အမျှကြအောင်လုပ်မယ်အဝိဇ္ဇာတဏှာကိုခင်ဗျားတို့ကမိတ်ဆွေလုပ်တယ်ဟုတ်ပါဘူး။ခင်ဗျားတို့ကမလုပ်နဲ့။ဟုတ်ပါဘူး။ဩဖြစ်မှဖြစ်ရတယ်ဒကာဓမ္မတို့။နွားတော်ကလည်းနွားရမိတ်ဆွေလို့လို့ရှင်ဒီနွားမိုက်လိုပဲ။မှန်ပါဘူး။ဘယ်နဲ့ဆိုရ။မှန်ပါဘူး။နွားတော်ကလည်းဆိုဒီနွားကသူ့ပခင်ချင်းပါပြီးဒကာလာ။အဲပုခါသက္ခာနဲ့ဒီနွားကချစ်ခင်နေမယ်ဆိုလို့ရှင်ဖြင့်ဒီနွားနဲ့မိုက်တာတော့ဖြင့်ဒကာကျွေးဒကာသိရှိသေးတယ်။ရှိပါပါဘုရား။သဘောကျရပါဘူး။ဒီမှာလည်းခင်ဗျားတို့ကလားသာသမီလေးတွေကိုအဝိဇ္ဇာနဲ့မသိတော့မသိတာကအဝိဇ္ဇာယုံနာဓမ္မရဲ့ဖြစ်ပျက်တွေမသိတာပါလေ။ဝိဇ္ဇာမသိလို့ခင်တာကအဲဒီအဝိဇ္ဇာနဲ့တဏှာကိုခွင့်ကြီးလို့ဒကာဓမ္မတွေကလည်းတဲ့အင်းဒီလိုဖြစ်ရတာတော်တော်လေးရဲ့ဒီတရားနဲ့နေရတာတော်တော်လေးရဲ့ဆိုတော့ဒကာဓမ္မတို့နွားတက်ကလာကိုနွားကမိတ်ဆွေဖွဲ့ပြီးကျေးဇူးရင်ချင်းနေတယ်လို့ခင်ဗျားတို့မှာပြင်းမှောင်မှားနေလိုက်တဲ့ဖြစ်ချင်းကမနေပါဘူး။မနေပါဘူး။တယ်လဲဆိုပါလား။ဆိုပါပါဘုရား။ညာနာနဲ့ဆောင်ကြည့်စမ်းပါ။မှန်ပါဘုရား။တရားဓမ္မကိုဘာနဲ့ဆောင်ရမလဲ။မှန်ပါဘုရား။ညာနာနဲ့ဆောင်ကြည့်တော့ခင်ဗျားတို့မသိတာဒီသာသမီလေးတွေရောမိမိကန္တာရောယုံနာဖြစ်ပြက်မသိတာကဘာပါလိမ့်မလဲ။မှန်ပါဘုရား။မသိလို့ကိုယ့်ကိုယ်ရောကိုယ့်သာသမီတွေရောချင်းနေလိုက်တာ။ဒါပဲကျေးဇူးရံခင်းနေတယ်ပါပါဘုရား။ငယ်နွားသက်ကလေးကိုနွားရခင်လို့ဖြစ်နေပြီ။ဘယ်လိုဖြစ်နေပါလဲ။ပါပါဘုရား။ဩဒီနွားနဲ့မိတ်တာဖြင့်ဘေးကနေကြည့်စမ်းတခါသေး။ပါပါဘုရား။
ဝိဇ္ဇာဆိုတာမိစ္ဆာညာနဲ့မှတ်လိုက်ကြမှာဒီလိုရောင်းရင်ဒီလိုဝယ်ရင်ဂုံငွေဒီလိုထားလို့ရှိရင်ဂုံငွေဒီလိုပြင်ဆင်ပြီးဒီကလာထားလို့ရှိရင်ဖြင့်ဒီလိုမြတ်နိုင်တယ်ဆိုတာမိစ္ဆာညာကအဝိဇ္ဇာတပည့်ရမိစ္ဆာညာကအဝိဇ္ဇာမိစ္ဆာညာကအဝိဇ္ဇာဆိုတာဒီသိတော့ပါပြီသိပါပါဒါဝိမေကြောင့်မိစ္ဆာညာနေဒီရောင်းဝယ်ပဲထုတ်ရပါလိမ့်မလုံးမဲတဲ့ခါကြတော့မှာကိုယ်ကိုခင်တဲ့တဏှာကိုသာသမိခင်တဲ့တဏှာကြောင့်ဒီညာမိစ္ဆာညာထုတ်ရပါပါရှင်းမလားရှင်းပါပါအဲ့တော့ခင်ဗျားတို့ကယေရှုတင်တယ်ဆိုတော့ကျုပ်အကြံဉာဏ်လေးကောင်းလို့ဒီကုံလေးတွေစွန်သွားတာကိုမှန်ပါဘူးဘာဝိညာဉ်ကိုခင်ဗျားတို့ကနွားကကလားကိုခင်ဗျားတို့ကနွားကဒါကလေဟောကတ္တခံတဲ့ဒီညိုလေးစားနေတဲ့အိမ်ပဲမရောက်ဘူးလားဟုတ်ပါပါတဲ့ဆိုတာဟုတ်ပါပါကျုပ်ဒီတော့ဉာဏ်ဉာဏ်လေးထုတ်လိုက်တာနဲ့ဒီကလေးတွေစွန်သွားတာကိုဗျာဒါကကျိုးလေးပြောချင်ပြောလိုက်ဟုတ်ပါပါဒါကဉာဏ်ဝင်လိုက်တာမိစ္ဆာညာအဝိဇ္ဇာရောဝိဇ္ဇာလားအဲ့ဒါကိုပဲတခါကျိုးတဲ့တခါတက်တို့ကဒီလိုလေးပြည့်ပြန်ပေးလိုက်တော့ဒီလိုလေးစားသေးတာပေါ့ဗျာအမေအဝိဇ္ဇာခြေကြီးများတင်နေပါဗျာအဝိဇ္ဇာပါတင်နေတယ်အဝတ်ပတ်မဲ့လူနွားကကပ်ပြန်ပြီဟင်းကပ်မဲ့လူနွားတခါကျိုးမနာနဲ့ခင်ဗျားတို့မှားတာအတော်ကြီးဒကာဓမ္မတို့မှားချက်အတော်ပြင်းထန်နေတယ်မာကျက်ဘယ်နဲ့နေပါလဲတမတံပြင်းတန်နေတယ်ဆိုတော့ပေါ်ရဟောဘုန်းကြီးတရားဓမ္မတွေဒီတိုင်းနေတော့ဖြင့်ဘုလူကကြံ့ညာကောင်းတယ်မှန်ပါပါကြံ့ညာကောင်းတယ်အသွေးအချင်းကဘယ်လိုပြင်ပြီးတကယ်တော့ဘယ်လိုလုပ်လိုက်တဲ့အတွက်ဘယ်နေရာသွားပြီးဘယ်လိုလုပ်လိုက်တဲ့အတွက်သူ့မှာစားတော့ရှိတာကိုမိစ္ဆာညာဗျမှန်ပါပါမိစ္ဆာညာအဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာပါဒါနဲ့စားတော့ရှိတယ်တဏှာလေးရကလေးဝမ်းမြောက်ဝမ်းသာဖြစ်မလားဘုရားအင်းဒါလေးတော့ကျုပ်တော်တော်သေးရဲ့ဒီဉာဏ်ဉာဏ်လေးကြောင့်တော်တော်သေးရဲ့ဒီဉာဏ်ဉာဏ်လေးကြောင့်ဆိုတာဝိညာဉ်တော်တော်သေးရဲ့ဆိုတာကတဏှာဒီဒီလုံးလေးနှလုံးဟာကတခါကျွဲလို့သုံးမှုနှုတ်မှုရဲ့လားသုံးမှုကတော့ပါလားအမလူကိုယ်ကမနေပြန်ထွက်ရတယ်ရဲ့ရှင်လုပ်နေသေးတယ်အဲ့ဒါလေသူကကြံထုတ်တာလို့ခင်ဗျားတို့ကနောက်ဆုံးမိတ်ဒီကျတော့ဟွန်းကံကောင်းတော့လေအင်းပြစ်လိုက်တယ်တဲ့အမရစ်ဒီလိုခြင်းနေသေးတယ်ခင်ဗျားကံကောင်းတော့ပြစ်လိုက်တယ်တဲ့ဒီလိုများခြင်းနေသေးတယ်တခါကျွဲအပြစ်ကတော့မိစ္ဆာညာနဲ့တဏှာကလုံနေတာကံကောင်းတာမဟုတ်ဘူးခင်ဗျားရင်းတွေကဘယ်တော့ပါလုံနေတာမိစ္ဆာညာဝိညာဉ်ရှင်းမလားခင်ဗျားအဲရတဲ့ပစ္စည်းလေးသာရတာကမိစ္ဆာညာနဲ့အဝိဇ္ဇာနဲ့တဏှာကလုံနေတာကိုဒကာကျွဲတို့နေတိုင်းသူတို့ပဲခေါ်လို့ဒကာစိတ်တို့ကသူတို့ပဲခေါ်လို့သူတို့ပါနေလားဝိဇ္ဇာနဲ့တဏှာကိုခေါ်လို့နော်ဘယ်နှကနွားသကလားလို့နွားကကျေးဇူးရင်ရှင်းနေတော့ဒီနွားသိမှသိပါမလားသိပါရှင်းမလားအမလေးကြောက်ကြရေးဒကာရမတို့ဒကာကျွဲနွားသကလားကသူသူ့တရားတိုင်းကသတ်ပြီးဒီကလာလောက်ရပါဘူးလောက်ရပါဘူးအဲ့ဒီတော့မသိကြတဲ့ခါကျေးဇူးရှင်ထင်းမင်းမြတ်ကလေးကျွေးလို့ရေကလေးတိုက်တာကိုပဲအင်းငါကျေးဇူးရကအမှန်ခေချာမင်းရှာတယ်ဆိုပြီးဒီကလာသူနာဒီဒီဒီနဲ့နေတော့တော့လည်းဖမ်းပါရတာဒီနာတဲ့လည်းပြီးုံမဲ့လားအင်းခင်ဗျားတို့လည်းခင်ဗျားတို့အိမ်ထဲတဲ့အဝိဇ္ဇာနဲ့တရားကသိပါလိမ့်မယ်သိချာရင်းမိလားဘယ်နေရာသွားသိမှာခင်ဗျာဒါကြောင့်တချို့တရားဓမ္မတွေခေနာမြကိုယ့်အိမ်ကိုရသေးတာနဲ့အဲတချို့မှသေးတာနဲ့တကယ်ဖြစ်ဘယ်ဟာကများဟောနာသကလနာမနွားသိကြတာပဲရင်းမိလားနွားသကလနာမတကယ်ကျွဲချက်တို့ခင်ဗျာဟောမပြောရင်ဆရာကောင်းတော်ကဟောမပြောလို့ရှိရင်ဖြင့်ပြီးကုန်ပြီ။မသိပါဘူး။ဆရာတော်ကဘာပြောလဲ။မသိပါဘူး။အဲနင်းနဲ့မှမသိ။ဒါခင်ဗျားတို့ကသူများကြောင်းလိုက်သေး။သူများကြောင်းလဲသိချင်းသိကိုယ့်အိမ်ကိုရသေးရပါလိမ့်။အဲ့တဲ့တွေညာမျက်နှာငယ်လုံးလို့။ဖြစ်မှဖြစ်ရတယ်။အမလေးကလည်းမလေးရောက်စရာသိကောင်းပါလားတကယ်လို့။ဒီသူများကြောင်းမှုတွေကကောင်းမှုပါ။ဟာတကယ်ကျောဘယ်မှာနင်းနေနာနာတော့ကလာနာမှာဒီမှာရစ်သေးရပါလိမ့်။အဲ့ဒီရေမြော်ဘူးလားအဲ့ကြောင့်တခြားများသိရမှာတကယ်သိရ
လမ်းမူလဲရှင်းမရှိမျိုးရှိတကောင်ပြတဲ့မျက်နှာနဲ့မသားကြောင့်လမ်းမှာမဟုတ်ဘူးအမလေးမသားတော့ဆိုရင်ဒီမသားကအတုပါဘယ်တော့မှမလာဘူးဘယ်တော့မှမလာတာလာလာဖို့ရတော့ပူပန်နေသေးတယ်ဆိုတဲ့အရယူပါပဲသေးတယ်ဆိုလိုက်မဆိုလိုက်ပြန်မလားဒါပြန်တရားရေတရားကျွဲတော့အိမ်မှာရောင်းဝယ်လုပ်နေတာဒီမိစ္ဆာညာနေများတော့ပါလေလားပါပါရတဲ့ကတဏ္ဍာနဲ့ကပစ္စည်းလေးပါရလေးဒါပြန်ဒီလိုနှစ်ယောက်ကလည်းအယိုးကို၄ရက်ပြင်၄ရက်ဆက်၄ရက်သက်အောင်တခါတည်းတောင်ကြီးဖြစ်အောင်လုံနိုင်တဲ့စွန့်ရည်သတ္တရားဝိဇ္ဇာနဲ့တဏ္ဍာရိမ့်မိဘူးဘယ်လိုပါလဲညာဘယ်လိုဖြစ်အောင်လုံနိုင်ကြလဲဘောပါအဲဒါကိုဝင်နေကြကျေတော့အကျဉ်းဏ်လေးထုတ်လိုက်တော့ဒီဒိဋ္ဌိလေးပုံမှာတော့တွားထုတ်လိုက်တယ်ဟုတ်ပါဘူးသမ္မာဝိဇ္ဇာလေးကကိုယ်တဏ္ဍာမှာထောက်မြောက်လာတော့သမ္မာဝိဇ္ဇာလေးထောက်မြောက်လာတော့တခါသေးမင်းတို့လည်းဖြင့်ဒီကောင်ကသွန်မှာမဟုတ်ဘူးအမလို့ကျမပြရတယ်ဒီကောင်ကမင်းတို့လည်းဒီကောင်ကမသွန်တော့ဒီမျိုးပဲလာရမယ်ကွာအစရှိနေဝိဇ္ဇာနဲ့တဏှာကိုပင်နေတကယ်ဖြင့်မိတ်ဆွေကောင်းမှတ်ပြီတကယ်လည်းကျတော့ခင်ဗျားတို့ဘုရားတို့ကူတလုံးတော့အကြံကောင်းတစ်ချက်ဆိုတာပေါ်လာပေါ်လာဘူးလားအေးဒါကြောင့်တကယ်ကျွေးမသိတာအဆိုးအဆူတတ်မှာကဝိဇ္ဇာတဏှာသူ့နာကမခွာရင်တာကကျတော့အသက်ခံလို့တဲ့ပုထုရှင်မိုက်ပေါ်ရဘုရားရှင်မိုက်ကလည်းဒီနာခွာခြင်းရဲ့ဘယ်နဲ့ကြောင့်မခွာခြင်းလာတော့ဆိုတော့တရားဓမ္မတို့သိဘောဝင်ရတာဝိဝိဝင်ခြင်းဘူးနိနိဒါနာကပြီးဝင်ခြင်းလို့သူတို့ခေါ်လောက်ထားရတယ်ဆိုတာကပေါ်ဗလားဒါဒါပြန်တော့တော့မယ်ဆိုရတယ်ဆိုတာလောကကြီးမှာဘယ်လိုဆိုပါလဲဆိုညာတော့လေတရားသိလေရက်တဲ့လေရက်ဆင်းဖြစ်အောင်အယုတ်ပေါ်အောင်ဘယ်မှမကနိုင်ဘူးဘယ်ပါလဲမိုက်ကြီးပဲဟေးအမှန်တမ်းမိုက်တဲ့ဘဂဝနာမကနဲ့ဆုံးတော့လေရက်တဲ့လေရက်ဆင်းအယုတ်တွေသိနေအောင်ပုံအောင်တတ်နိုင်တဲ့ဆွမ်းရည်တတ်တယ်လူမိုက်မရှိပါဘူးအဝိဇ္ဇာနဲ့ကနာမိုက်ချက်လူသားယောက်ျားမျိုးယောက်ျားတာချင်းဒကာဓမ္မကလေရက်တဲ့လေရက်ဆင်းဖရာတို့သူရတယ်ပပြမကွာဆိုတဲ့ဥစ္စာသိသိချာချက်ပါတယ်ဘလောက်ကြောက်ရကောင်းဒါရင်ဒါဖြင့်ဒကာဓမ္မတို့ဒီမိတ်ဆွေဒီဟာကိုရန်သူရောမိတ်ဆွေလားဆိုတာယနေ့ကဲခတ်စမ်းရန်သူရောမှလည်းဒကာဓမ္မတို့အခုအတော်မဲ့ကြောက်ရကောင်းမလားတဲ့သူတို့ကြောက်ရကောင်းတယ်အတော်မဲ့ဟိုက်ဒရိုဂျင်ဟုတ်လားဒါကြောက်ရမလို့ပါတခါပန်းနှခါသိအောင်တော့သူတို့ကဘယ်နှခါသိအောင်တော့ဒါဖြင့်ဥလာဝီလက်ပဲတွေ့ကျွတ်ဘွားမဲဆိုတော့တဏှာသေးဘွားကြီးဝင်ပြီးအယိုးပုံအောင်လုပ်နိုင်တာပြန်ဝိဇ္ဇာနဲ့တခါပဲရှင်းမလားဘယ်လိုလုပ်ကြမဲတာဖြင့်ဆရာရှင်နာရကဓမ္မတို့အကြီးစားရံသူဖြင့်ယနေ့ဖမ်းပေးပါပြီတွေ့ကြပါလားဟာတွေ့ဒါဖြင့်ခန္ဓာဤဒုက္ခသစ္စာမသိတာကဝိဇ္ဇာဒုက္ခကိစ္စမသိလို့ရမ်းခင်နေတာကဓမ္မခန္ဓာကိုဒုက္ခကိစ္စနဲ့မသိတာကမသိလို့ရမ်းခင်တာကအဲခန္ဓာဒုက္ခကိစ္စမသိလို့ရမ်းခင်ရမ်းခင်တော့နိနောက်ဘဝရမ်းထူတောင်းရမ်းထူတောင်းတော့သေတယ်ပေါ့ရှင်းလားအခုဘဝလည်းသေတယ်ကြီးကြီးရနေနောက်ဘဝသေတယ်ထူတောင်းတာလည်းအဝိဇ္ဇာနဲ့ဓမ္မပဲမသိလို့ထူတောင်းဘူးမသိတဲ့သူတော်တော့ဗာရေရပါလေအသေးသေးရအဲ့ဒီအသေးသေးကိုလည်းမသိရတော့နောက်ခါသူတော်မြန်တော့ဒါပြန်ဝိဇ္ဇာတဏ္ဍလက်ချက်ကြည့်ပေါ်ကြဘုရားရကတို့ဝိဇ္ဇာချက်ပါသိသေးကြကြညာနာနဲ့ထောင်းပါတရားဓမ္မတို့တစ်သက်မှတစ်ခါကြားရတယ်တရားမျိုးတော့ပဲအရေးကြီးတရားကျော်ရေးပြီးကြည့်ဦးခင်ဗျားတို့ကခင်ဗျားတို့သိတယ်ဘာသိတော့ဩယံမြင်ငါဗျာငါမတွေ့ပြရရင်ဒါတော့ပဲဒီဒါတော့ပဲယံမြင်ငါပါဗျာမတွေ့ပြရရင်ဗျာဒါကျင်တပည့်ရောအရေးကြီးဆုံးစ
ထူတောင်းတာလေ။မှန်ပါဗျာ။အင်းဥဇောင်းရဲ့နာလူသားရပြားကြီးလို့သူ့နဲ့ကင်းရပါလေ၊ရှင်းရပါလေပါရလား။မှန်ပါဗျာ။အင်းဒါဖြင့်ရွယ်တဲ့လူလားကြောက်တယ်၊သတ်တယ်လည်းမကြောက်ဘူး။မကြောက်ပါဘူး။ဒါနဲ့ရွယ်တဲ့လူလားကြောက်ပါဗျာ။တကယ်သတ်မယ်လို့မကြောက်ပါဘူး။ဘယ်နဲ့ကြောက်မကြောက်တော့လို့ဒါကြော်ကြားစစ်တို့မေးလို့ရှင်မသိမသိလို့မသိလို့မကြောက်ရှင်းလားဒါဖြင့်ယနေ့ရှင်ဒကာဓမ္မတို့တော်တော်ရှင်းပါပြီတဲ့ဘုသူ့တတ်မှရမယ်ဒါဖြင့်အဝိဇ္ဇာနဲ့တဏှာသတ်လို့ရှင်းရင်ရှုတို့ဘုဘေကိစ္စလည်းပြီးပြီနာဘေကိစ္စပြီးပါပြီအပေရောက်တဲ့ဘေကိစ္စပြီးပါပြီဩဒါဖြင့်ရုပ်တို့တတ်တဲ့ရာလူကိုရုပ်တို့ဉာဏ်ကောင်းတဲ့ဝိပဿနာဉာဏ်မှဉာဏ်နဲ့တခါကျွေမသောသေကာလပတ်လုံးမြင်သူကရည်သနေမှာပဲဘုရားမကရင်ဘောရဒါဖြင့်တရားဓမ္မကိုဘာရေးကြည့်တော့လို့မေးတော့ကိုကတတ်ဖို့ရေးကြည့်ဘာရေးကြည့်ကိုကတတ်ဖို့ဆိုရတယ်ခင်ဗျားတို့ကလည်းသိကုန်မသိဘူးကြည့်လေခေါင်းကပြောခဲ့တပည့်တော်ပြန်ဗျာတဲ့ကသက်ကလည်းချက်ဇန်နေငါကအကြောက်ဆုံးမှန်ပါပါဆင်းအဝိဇ္ဇာကနေကြောက်အောင်မပြောပါကြောက်ပါရေးတယ်ရေးတော့ကျန်မှတက်တာပါကြောက်ဆယ်ရှိမှန်ပါမင်းလည်းဗျာမင်းမရှိတဲ့နေရာသွားနေရသည်ဘုသူတဲ့ဘုသူမရှိတဲ့နေရာသွားနေရမရှိမနေတော့သူတဲ့သူရှိအောင်ကောင်းဖြစ်ပါသေးတယ်မှန်ပါဘာကြအဲ့ဒါတွေကတကယ်သတ်တာလားတဲ့ခင်ဗျားတို့သေးသေးသေးစဉ်းစားကြည့်တော့အဲ့ဘာကတကယ်ရောက်ပြကောင်းတာလားအဝိဇ္ဇာနဲ့တဏှာကြောင့်အယုတ်တောင်နဲ့ပုံရတာလားအဝိဇ္ဇာနဲ့ပုံရတာပါဘာကြွပေါ့ပြီပေါ့ပါဘာကြောက်ပြကောင်းတာဒါဖြင့်ဒီလိုလုံးကြကြမှာမှန်ပါဘူးယန္တိငါးပါးတော့မကြောက်ပါဘူးအဝိဇ္ဇာကငါပူကြောက်ပါရဲ့ဆိုတာသိကောင်းနေပါဘူးမှန်ပါဘူးဒါကတော့ဘာပူကြောက်ပါအဝိဇ္ဇာဝိဇ္ဇာတနာဖြင့်မြန်မြန်ကြီးချုပ်တဲ့ဤသိမ့်တဲ့ဤကိုတပည့်တော်ကြီးသူသက်ရကြအစ်ဖြစ်နေလို့တပည့်တော်တို့အဲ့ဒီဤကိုသာအရေးကြီးမြန်မြန်ပေးပြီးကလာတပည့်တော်တို့ဟိုဘဲနာဘဲဒီဘဲဘဲဘဲတွေမှာလွတ်ရဒီနှစ်ခုဖြင့်အရေးကြီးတတ်တဲ့ဤပေးပါဆိုတာကခင်များတို့ရှောက်ဖို့အရေးကြီးတပည့်ဘာမှအရေးမကြီးတော့ဘာသာဓမ္မတို့ဒီဝါရှိတယ်ဒီဝါပေးလိုက်ဘုန်းကြီးကတော့သိမ့်တရားတော့ပေးလိုက်ဟုတ်ဒီသိမ့်တရားတော့ပေးသိမ့်တရားပေးပေမဲ့လည်းသိုံးပါသိုံးပါဟုတ်ပြီနေရာပေးလိုက်သိုံးပါငါ့တည်တင်ပေးလိုက်သိုံးပါညမာပေးဖို့ပေးလိုက်သိုံးပါဟဲ့အရေးကြီးပေါ်ရက်ပြန်လဲပါပါဘာသုံးကြခဲ့နေကြကျေးဘာမှသုံးကြဘူးဆိုတော့ပေါ်ကြဒါဖြင့်ဘုန်းကြီးရဲ့ဃာရမတွေခင်ဗျားရဲ့ရွှေတော်မပေါ့ချင်ပါနဲ့ရွှေတော်ပေါ့ရင်ရွှေတော်ပြည့်စုံရွှေတော်ပေါ့ရင်ရွှေတော်ပေါ့ခင်တဲ့အခါကျတော့ရွှေတော်အောက်မှာပြည့်ကြသွားဖြစ်မဖြစ်ပေဘူးလားဘာမေးတာဖြင့်ဃာရမတို့ခင်ဗျားတို့အရေးကြီးအလိုရှိတဲ့ဥစ္စာဖြင့်ကိုယ့်အသက်သတ်မဲ့ရံလူနှစ်ယောက်ကိုယ်သတ်နိုင်တဲ့ဤကိုပေးဖို့ရာအရေးကြီးဆုံးအချက်အလိုရှင်ဆုံးအချက်မှတ်ကြပါဘောရလားလူကျင်လုံးချက်ပါလေအဝိဇ္ဇာကနာကတ်တဲ့ဒီလိုလူကျင်လုံးချက်ရမှတ်လိုက်အဝိဇ္ဇာကနာကတ်တဲ့ဒီကိုဒိုင်းဒါဖြင့်ဒကာရမတို့အဝိဇ္ဇာနဲ့ကနာတတ်ကြပါလေနော်ဘုန်းကြီးကတရားတခင်ကိုလိုမြရှိပြောတဲ့စကားလေးပြန်မှတ်လိုက်သမုဒ္ဒရာရင်ခန်းချောက်ပြန်မြင်တယ်အဝိဇ္ဇာကနာမသေးတဲ့ပုဂ္ဂိုလ်မှာအယုတ်တောင်တဲ့ဘုံနဲ့ဆက်မသိနိုင်ဘူးမြတ်မဟုတ်တော်ကြီးကြောက်ကြမြင်တဲ့အဝိဇ္ဇာကနာမသိတဲ့ပုဂ္ဂိုလ်မှာအဝိဇ္ဇာအယုတ်တောင်ကြောက်ဖို့မမြင်ဘူးရှင်းမလားငသိလေးကောင်းရှိတဲ့မဟာရီမြေကြီးကကြောက်ကြပြက်ကြကဘာပြက်တော့ကြောက်သေးတယ်အဝိဇ္ဇာကနာမချုပ်တဲ့ပုဂ္ဂိုလ်မှာအယုတ်တောင်နဲ့ပုံနဲ့ကြောက်မသိနိုင်ဘူးလေဘာလို့ကြောက်ဆက်ပါဘုရားဒါင်းဒါဖြင့်ဒကာဓမ္မတို့နိုင်ငံရေးနေလာတော့ဝိဇ္ဇာတဏ္ဍာနီနေတိပြတ်ကြတယ်မှန်ပါပါဝိဇ္ဇာနဲ့တဏ္ဍာနီနေတိကအလုံးဝဝင်မှတ်ရမယ်မှန်ပါပါဘယ်လိုမှမဟုတ်ဘူးမှန်ပါပါအ
လုပ်ကုန်မရမယ်လို့ဆိုတော့ဩဒီရလို့ဗျာအကိုင်နဲ့ကမ္မထံကမ္မထံကြောင့်လေးလျှောက်ပြီးကာလဒီရအဲ့ဒီနေရာပဲကြောင်းကမလာနိုင်ဒီလိုလုပ်ကုန်မရမှာလားဒီလိုမဟုတ်ပါဘူးခန္ဓာရဲ့ညံကွန်းတာလုပ်ကုန်မလာပဲဒကာဓမ္မတို့ပါရလို့လွယ်ပြီလွယ်ပြီလွယ်ပြီဒကာချုပ်ပေါ်လာခန္ဓာရဲ့ညံကွန်းနိုင်လို့ရှင်းဖြင့်လုပ်ကုန်မရလုတ်ပါဝင်ကြစစ်ပါပဲဆိုတာသိကြကြအဲဒါဖြင့်တရားဓမ္မတို့ခန္ဓာနဲ့ဉာဏ်တွင်းကြလို့အဝိဇ္ဇာနဲ့ကနာသိခြင်းဘာလို့ရမလဲဩခန္ဓာနဲ့ဉာဏ်နဲ့တက်ပြရနော်ခန္ဓာနဲ့ဉာဏ်တွင်းပြရတို့တော့ဒီဥစ္စာကလျာဏမိတ်္တဆိုတဲ့ဆရာတော်မောင်တော်နဲ့မတွေ့လို့ရှိရင်လေခန္ဓာလေးကိုညံသွားလိုက်ရတော့လေဒကာဓမ္မကမ္မတက္ကညံတော့ကွန်းလိုက်မရဘူးဒါသဘောနော်ဒကာကျော်ကပြောတာသဘောကမ္မတက္ကညံတော့နဲ့ခန္ဓာလေးကွန်းလိုက်မရဘူးကမ္မတက္ကညံနဲ့ခန္ဓာလေးကွန်းတာလေးနည်းနည်းလေးနားထောင်ကြည့်ပါဦးဩော်ဒီဘုရားကကိုလှလှလှတယ်ဝါလဲဝါလဲပစ္စည်းလေးပေါ်တယ်ကိုယ်ခန္ဓာကိုယ်လို့ကိုယ်ညံလေးကွန်းလိုက်အင်းဒီဥစ္စာလေးတွေကလည်းကိုကောင်းလာလို့ကောင်းကျိုးပေးခဲ့တာဒီဟာလေးအဟောင်းလေးကုန်သွားရင်ရှေ့အသက်မရရင်ခက်ချီသေးရဲ့လူအောင်မှပဲတောင်းမှပေးအောင်မှပဲဒီခန္ဓာမျိုးဒီရဲ့ကောင်းတဲ့ခန္ဓာကြီးရအောင်ဆိုတဲ့အဲ့ဒီကမ္မတက္ကဉဏ်ကွင်းလို့ရှိရင်လေအရုပ်ပေါ်မှာပဲမှန်ပါဘူးရင်းမြော်ရပြီဘလောက်နဲ့လည်းမရသေးဘူးကမ္မတက္ကဉဏ်ကွင်းရင်လည်းမရပါဘူးတော်တော်ရေးကြည့်တဲ့စကားတော့မှတ်ပါဒဂရွေနာကြီးကြီးနဲ့ခေါင်းမရဘူး။ကမ္မကတ္တဉာဏ်တော့ခန္ဓာရဲ့ပွင့်ရင်နဲ့ဖြင့်အယုံကြည်ပွားရေးမရှိသေးဘူး။ဘယ်လိုပါလဲဒဂရေ။ကမ္မကတ္တဉာဏ်ဆိုတာဒီဘုရားကိုချမ်းသာချမ်းသာပဲနေတယ်။နောက်ဘုရားလေးရဲ့ချမ်းသာချမ်းသာတဲ့ခန္ဓာမျိုးရခြင်းပဲဆိုတော့ဒီရိုးကိုဟိုရိုးချက်မသိမယ်ဘူးလား။အဲ့ဒီဉာဏ်ရောက်နေလေဒဂရမတို့အယုံကြည်ပွားရေးစမသိသေးဘူး။ပေါ်ရပါပါဒါဖြင့်ဘယ်ညာဝဲရမှာပါလိမ့်မလို့ဆိုတာပေါ်လာပေါ်ပါဗျာဒါကြည့်အပြောမလဲဘူးတော့မလဲဘူးမလဲဘူးခင်ဗျားတို့သိတဲ့ညာကကမ္မတက္ကညာဤကောင်းနဲ့နေကြရတယ်ပေါ်ပါဗျာ gain ဒါဖြင့်ဒီညာကိုအသာချိန်တာဒါကဓမ္မအရေးကြီးပေါ်ရည်ကတကယ်သိရင်လို့ရှင်းဖြင့်သစ္စာအနုရောမိကညာကွမ်းပါပေါ်ပြီပေါ်ပါဘယ်ညာဝဲရဒီတလုံးနဲ့ဟောမှာပါဒကာဓမ္မတို့ဒီတလုံးနဲ့ဟောတို့ဒီနေ့ဓမ္မလာပြီးကာလတရားနာဝိကြီးကလာကြဘာများတို့ပါဘူးဥသစ္စာဉာဏ်မိတ်ကညာခန္ဓာရဲ့ကွန်းဆိုတာလေးတလုံးပိုင်ကြိုက်ပါဘုရားကျင်းလားဘယ်ညာယူရမှာအဲသစ္စာဉာဏ်မိတ်ကညာနဲ့ညာကိုခန္ဓာရဲ့ကွန်းလိုက်ဘယ်ညာကိုဘယ်လိုသိရမလဲဒီဒီချာချာမှတ်ပါဒီတလုံးဟာဒကာဓမ္မတို့သစ္စာနိရောမိကညာနဲ့ခန္ဓာရဲ့သုံးပါသစ္စာနိရောမိကညာမူခန္ဓာရဲ့သုံးပါမမေ့ကြဘူးလားပြောကြကြမအောင်ပါလေဩဒါဖြင့်အဲ့ဒီခန္ဓာရဲ့သစ္စာနိရောမိကညာသွန်းလိုက်လို့ရှင်းဖြင့်အဝိဇ္ဇာကဝိဇ္ဇာဖြစ်တဏှာကအလိုလိုသိဝိဇ္ဇာကဝိဇ္ဇာတဏှာကဝိဇ္ဇာဟာလည်းဝိဇ္ဇာတဏှာချုပ်တယ်သစ္စာဉာဏ်မိကညာသွန်းနိုင်လို့ရှိရင်လူသားကဘာနဲ့ရောက်သိပြီအယုံကြည်ပွားရေးလောက်တဲ့လူနဲ့ရောက်ပြန်ရုပ်ကအနိုင်ယူပြီကဲဒါကကျော်ဘယ်လောက်ရေးကြည့်လဲအမှန်တန်ရေးကြည့်ပါလေဆိုတာကဓမ္မတွေသိတဲ့အတိုင်းပါပဲပေါ်လို့ပါပြီကဲဒါချင်းဓမ္မတို့ကိုညာပဲခဲလက်ရမယ်ဘယ်ညာလဲလေကမ္မဒဏ္ဍညာနဲ့ကောင်းမလဲမရသေးဘူးကဲကမ္မဒဏ္ဍညာနဲ့ကောင်းမလဲဘာနဲ့တကယ်ကျွဲညာနေကများလို့ပြောရပါတယ်ညာနေကများလို့ဘယ်ညာနဲ့ဘယ်တော့လဲဟောဒါဖြင့်တကယ်သိဟောဒီတစ်လုံးမှာသာသနာ့ဝင်တရားပတ်တယ်ဒီတစ်လုံးမှာသာသနာ့ဝင်တရားကာရထိတ်ဓမ္မနှစ်ကလေးပတ်ထိုက်စမ်းဒီတလုံးရရရှင်ခင်ဗျားတို့သူသာသမားနှစ်ယောက်ပါသ
ဘာလို့ကြံရလဲ ဒီကလေးလေးကလက်ခေါ်တယ်နော်ဒါက
ကကြောပါလေခင်ဗျာသစ္စာအနုလောမိကညာခန္ဓာရဲ့ပြည့်ညပါတကယ်မှာလို့သစ္စာအနုလောမိကညာခန္ဓာကမိမိခန္ဓာမိမိခန္ဓာရဲ့ကိုမိမိညာနဲ့တဲ့ဘယ်ညာလုံးမေးတော့သစ္စာနဲ့ရေော်တဲ့ညာနဲ့တဲ့သမ္မတ္တကညာနဲ့သွားမတဲ့သဘောကျညာကအမျိုးမျိုးရှိပါညာလို့တော့ရှိတယ်ရှည်သွားမဆိုးလို့ဒကာဓမ္မတို့ခုမှတ်မိတဲ့ဇလုံးလေးကအိမ်ကျဒါလေးနဲ့ဩသစ္စာလီလောမိကညာနဲ့ခန္ဓာရဲ့ကုန်းနဲ့ပြီးတာလေဆိုတော့ဒီဇလုံးပြညာဒကာကျွဲသိပြောတယ်ဒကာဓမ္မတို့အိမ်ကျကစဉ်းစားတော့ဒုက္ခနေတဲ့ဝိဇာတနာကိုဒုက္ခနိုင်ရင်မလိုရမလဲဒီလုံးကိုခွတ်တန်လိုက်တယ်ဖြစ်ချင်းပါဗျာဆရာတော်မတို့ညခင်များတို့သံဃာဘယ်ပွင့်နေတယ်မှတ်လိုက်ချင်ပါဗျာခင်များတို့သံဃာမှာပါပြင်းနေပါဗျာဟိတ်ခွတ်တာဘယ်ပွင့်နေတာပဲဟုတ်လားဘုန်းကြီးတို့ဘုရားရှင်သံမင်းတို့ဘုရားစကားတို့ဒီလုံးမှကြုံဟောင်းတာဟုတ်ပါဗျာရင်းနေပြီနော်ပါဗျာခိုက်တာကညံသွင်းကြလို့ညံသွင်းကြညံသွင်းကြညံလို့ကတည်းကဓမ္မခင်တို့မှသူကြီးတိုက်တယ်မဖြစ်ကောင်းဘူးညာကြရကမာရိတိသူနဲ့ဟောသမာသင်္ကပ္ပတဘောရသမာဝါယမသမာတတိသမာသမารီညာနဲ့တရားရဏကိုလေးနဲ့တွဲအဲ့ဒါသုံးလိုက်တော့စာလိုသုံးလိုက်တော့မလောကိမဲ့ကငါပါတဘောရစာလိုသုံးလိုက်တော့အဲ့ဒီလောကိမဲ့ကငါပါတဲ့မှာဘယ်ဦးစင်းနေတော့ကြည့်လိုက်တော့သမာရိတိဦးစင်းဒါကမာရီညံပေါ့ရ။အဲ့ဒီညံနဲ့ခင်ဗျားတို့ခန္ဓာ၅ပါးရှိပါတယ်တရားဓမ္မတို့နော်။ခင်ဗျားတို့မှာခန္ဓာ၅ပါးရှိ။အဲ့ဒီခန္ဓာ၅ပါးလည်းသွန်လိုက်။တရားဓမ္မတို့မှာလက်ရှိကဘာပါလဲ။ဘာသာဖြင့်ဒီခန္ဓာ၅ပါးတွေခင်ဗျားတို့ရေသစ္စာနဲ့ရေရောတဲ့မဂ္ဂင်၅ပါးကိုသွန်လိုက်။သဘောကျ။သစ္စာနဲ့ရေရောတဲ့မဂ္ဂင်၅ပါးကိုဝိညာဉ်မှာတကယ်သိမသွင်းရဝိညာဉ်နဲ့တနာပဲနဲ့အဝိညာဉ်ကမရှိနေပါဘူးရှိနေခင်ဗျားတို့အယုတောင်နဲ့ပုံလေးစင်လေးတက်လုံးပါသဘောကျဒါရင်တရားဓမ္မတို့အရေးကြီးဩဒါကဒုက္ခနဲ့ငါပါဒီဘက်ကနာဝိညာဉ်ကနာသိဉ္စကနာသိဉ္စရကနာဝိညာဉ်နဲ့ခံဒါကဘာပါလိမ့်ဂတိကနာနာပါအဲခန္ဓာ၅ပါးဒကာဖြင့်အဲ့ဒီခန္ဓာ၅ပါးတော့ခင်ဗျားတို့ယခုဖွင့်ပြပေးတဲ့သစ္စာအနိမောမိကဉာဏ်လေးသွန်းလိုက်ပါဘာဖြင့်သစ္စာအနိမောမိကဉာဏ်ပါဘာဖြင့်သစ္စာအနိမောမိကဉာဏ်ဆိုရတာဟုတ်တယ်ဝိပဿနာဉာဏ်ဆိုရင်ဟုတ်ပါဘူးဩဒါဖြင့်ဒကာဓမ္မတို့သစ္စာအနိမောမိကဉာဏ်ဆိုတာလေဖြစ်ပြနေတာပဲဝိပဿနာဉာဏ်ဆိုရလေအဲ့ဒီဉာဏ်တွဲလိုက်လို့ရှင်းရင်ဖြင့်တရားဓမ္မတို့ဖြစ်ပြမမြင်တာကအဝိဇ္ဇာမြင်လိုက်တော့အဝိဇ္ဇာမချုပ်ဘူးအဝိဇ္ဇာချုပ်သွားတယ်ကိုဖြစ်ပြမြင်လိုက်တော့တရားဓမ္မတို့ဖြစ်ပြပြတဲ့ဥစ္စာအတုပါလေဟုတ်ပါလေဒုက္ခသစ္စာလေလူကျင်သေးတယ်မလူကျင်တာကလူသေးတာပါလေဩဝါဒဖြင့်သစ္စာဉာဏ်မိကဉာဏ်လည်းတွန်းလိုက်ပါရောဒကာဓမ္မတို့ကျွတ်တို့ကိုသိကြောင်းပြန်နေတဲ့သိရကဏ္ဍကိုယ်ကိုယ်နေရဖြစ်တဲ့ဝိဇ္ဇာကဏ္ဍပေး။ဘာသေးပါလိမ့်။ဝိဇ္ဇာကဏ္ဍသေးတယ်ဆိုတော့သဘောကျ။ဩဒါဖြင့်ဒကာဓမ္မတို့ကျွတ်တို့ခင်ဗျားတို့ဒီလောက်ဟာမလုံးမဖြစ်တဲ့လို့။ဘာလို့ကိုယ်ကာွယ်ရေး။ဒကာဓမ္မတို့ဘယ်လိုမှမလဲ။ဘာကဝေရုံးပြရတယ်လို့ပိုဝေပြိဋ္ဌိနေလေးကိုလည်းကာွယ်ပိုဝေကိုနာလေးကိုသေလေးကိုဒါဖြင့်ကိုကာွယ်ရေးကိုမလုပ်ခဲနေတဲ့ပုဂ္ဂိုလ်ဟာသေခြင်းလို့ဘောရိမ့်နေပါလားကိုကာွယ်ရေးကိုမလုပ်တဲ့ပုဂ္ဂိုလ်ဟာသေခြင်းပါအဲ့ဒီလိုမေတ္တာမပို့နဲ့မေတ္တာမဒုက္ခွယ်ရေးမှသူမလုပ်ခဲသူ့ကိုကသေဖို့ရပြင်မဲ့ထွက်ပြီးဒီကလာဆိုင်နေတဲ့ပုဂ္ဂိုလ်မျိုးလိုရံလူလာတာပြင်ပထွက်ပြီးဆိုင်နေတဲ့ပုဂ္ဂိုလ်မျိုးလိုဖြစ်နေတော့ဒါတော့ပိုက်တဲ့လူအားဖြင့်ဒကာဓမ္မတို့
ပြောရမှာရှိတော့ဘူးဆိုလိုက်ဘူးလားဆိုလိုက်ပါဘူးဒါဖြင့်ဒကာရမဒီလိုမလုပ်တဲ့ပုဂ္ဂိုလ်ကိုကာကွယ်ရင်မရှိတဲ့ပုဂ္ဂိုလ်ဒီလိုမလုပ်တဲ့ပုဂ္ဂိုလ်ကသစ္စာနိရောမိကညာလုပ်ကိုမလုပ်တဲ့ပုဂ္ဂိုလ်ကဘာလဲဆိုကြမလားဒါဖြင့်ဒကာရမတို့ကိုကာကိုရေးမှကိုမလုပ်တဲ့ပုဂ္ဂိုလ်ဖြင့်အယူရင်လည်းဖြစ်ပါလိမ့်မယ်။အကန်းရင်လည်းဖြစ်ပါလိမ့်မယ်။ဘာလို့ဒါချိုရမနာရပါနဲ့။ကိုအိုဘေးနာဘေးဒီဘေးအပယ်ဘေးကိုကာကွယ်တဲ့နည်းကိုမလုပ်တဲ့ပုဂ္ဂိုလ်ဟာဒကာကျွယ်အယူနဲ့ကန်းဘယ်နဲ့ဆိုကြ။အယူနဲ့ကန်းပဲဆိုတော့ဒကာရမတွေအော်ငါမလုပ်တဲ့အချိန်မှာဒါလေးဖြစ်ပြမရှိတဲ့အချိန်မှာငါဘာပါလိမ့်မလို့တပည့်ရသာကိစ္စကြောင့်မလုပ်နိုင်ဘူးသမီးကိစ္စကြောင့်မလုပ်နိုင်ဘူးအယောင်းဝယ်ရင်ရှုပ်နေလို့မလုပ်နိုင်ဘူးဆိုတော့မင်းကိုယ်ကာကွယ်ရေးကိုမလုပ်တဲ့အယူနဲ့အကမ်းပဲသူများကိုဆုံးဖြတ်ခြင်းမချဘူးဘုရားဘုရားကိုယ်ကိုယ်ကိုဆုံးဖြတ်ခြင်းချပါဆိုတော့ပေါ်ကြလားဟောပြီဒါဖြင့်တရားဓမ္မတို့ပုဂ္ဂိုလ်ကိုသနာတဲ့ပုဂ္ဂိုလ်ဖြင့်သစ္စာဉာဏ်မိကဉာဏ်ကိုခံရခွင့်ရပါဘုရား။ရှင်းလား။ပုဂ္ဂိုလ်ကိုသနာရင်ဘာလို့ပါ?သစ္စာဉာဏ်ခံရခွင့်ရ။သဘောကျလား?ဂိုင်းသွန်းပုံလေးပြပါမယ်ဒကာဓမ္မတို့နော်။ခန္ဓာ၅ပါးထဲမှာတွင်လိုက်တဲ့အခါကျတော့ဒကာဓမ္မတို့တချို့ချို့ပုဂ္ဂိုလ်ပါကြတော့ဝေဒနာရဲ့ဖြစ်တချို့အချို့ပုဂ္ဂိုလ်ကြတယ်စိတ်ကထက်တချို့အချို့ပုဂ္ဂိုလ်ကြတယ်ရုပ်ကထက်အဲ့ဒါထက်တာတခုခုသွားမှာသဘောပါအင်းဘယ်လိုသွင်းဒါဖြင့်ဒီလိုလို့တတိဇံ၄ပါးနဲ့သွင်းလိုက်ယူဘခန္ဓာကိုရှိတဲ့ပုဂ္ဂိုလ်ကာယ ानु ပါဒနာနဲ့သွင်းလိုက်စိတ်ကလည်းမကြညာဘယ်လိုသွင်းရဝေဒနာရှိတဲ့ပုဂ္ဂိုလ်ကြတယ်ဒါကလည်းဘယ်လိုသွင်းမလို့အဲဒုက္ခနာမကညာဘူးဝေဒနာရဲ့ဆိုရင်ရှင်းမလားဓမ္မာနုပါဒနာရှိတဲ့ပုဂ္ဂိုလ်ညတာသစ္စာမျိုးမိကညာဘယ်ထက်ဆိုရမလဲစိတ်တ ानु ပါဒနာစိတ်ရှိတဲ့ပုဂ္ဂိုလ်ညတာသစ္စာမျိုးမိကညာဘယ်ထက်ဆိုပေါ်ရဒါဖြင့်ဒကာဓမ္မတို့ဒီတရားလေးတဲ့သစ္စာကိုဆက်ရရှိပါမယ်တရားဖြစ်နေတော့သစ္စာတရားလားလို့ဒကာဓမ္မတွေအထူးရှာပါနဲ့သစ္စာတရားလို့အထူးရှာနေနဲ့ဘယ်လိုရှာမလို့ဆိုဖြစ်ပြည့်ပြီးဒုက္ခတည်းဖြစ်ပြည့်ပြီးဒုက္ခဩော်ဒါဖြင့်ခင်ဗျားတို့စိတ်ကလေးတစ်လုံးရှုတာပေါ့ဒကာဓမ္မတွေဘာရှိကြလဲသဘောလုံးမှာဒကာဓမ္မတို့စိတ်ကဘယ်လုံးရှိသရောလို့မေးတဲ့အခါစိတ်ကစိတ်တစ်လုံးရှိတာမှန်ပါဗျာစားကျင်တာလည်းဘာလို့မေးကြလဲစိတ်ပါဗျာအိတ်ကျင်တာစိတ်ပါဗျာဘာလို့လဲစိတ်တစ်လုံးရှိမှန်ပါဗျာအဲ့ဒီစိတ်တစ်လုံးကိုရှုပြီမှန်ပါဗျာစားကျင်တဲ့စိတ်ကလေးကိုခင်ဗျားတို့ကနောက်ကသစ္စာမျိုးမကညာသွန်းလိုက်မှန်ပါဗျာစားကျင်တဲ့စိတ်ကလေးပေါ်လာပြီနောက်ကပါသွန်းမယ်ဒေသနာမေကညာသွားလိုက်တဲ့အခါကျတော့စားကျင်တဲ့စိတ်ကလေးကရှိသေးရဲ့မရှိပါဘူး။အော်စားကျင်တဲ့စိတ်ကလေးကပေါ်လဲပေါ်တယ်ရှိကောမရှိပါဘူး။ဟောဒါဖြင့်စိတ်တန်နဲ့ပြက်တာမတွေ့ဘူးလား။အဲ့ဒါဒေသနာမေကညာကဖြစ်ပြက်ပဲဆက်သွားလိုက်။ဖြစ်ပြက်ကဘာဒေသ?ဒုက္ခဒေသ။အဲဒါဒုက္ခဒေသနဲ့ကိုဟေယောင်သိတဲ့ညာဒီညာပဲ။ဒုက္ခဒေသကိုဟေယောင်သိတဲ့ညာဒီညာပဲ။သဘောပါလား?အဲ့ကျင်တဲ့စိတ်ကလေးပေါ်လဲနောက်ကဘာသွင်းရ?သစ္စာပါဘုရား။ဝင်တဲ့အခါကျတော့ဘာသစ္စာတွေ?သစ္စာပါဘုရား။ဒါပြန်လဲဖြစ်ပြကဒုက္ခသစ္စာသွင်းတာကသစ္စာပါဘုရား။အဲသစ္စာဉာဏ်မိကညာလားဟုတ်ပြီ။မဂ္ဂသစ္စာလည်းဆိုင်သစ္စာပါဘုရား။သစ္စာဉာဏ်မိကညာလားဟုတ်ပါဘူး။မဂ္ဂသစ္စာဟုတ်ပါဘူး။အဲနောက်တဲ့စိတ်ကလေးပေါ်လာတဲ့ဘာသွင်းညာ?သစ္စာပါဘုရား။ဝင်တဲ့အခါကျတော့ငိုက်တဲ့စိတ်ကလေးရှိသေးရဲ့သစ္စာပါဘုရား။ငါတို့ဒီကိရာပြည့်ပြည့်တဲ့ရှင်းလမ်းမရှိဘူးဆိုတော့ဖြစ်ပြန်နေဘူးလားဖြစ်ပါပါဖြစ်ပြပါပါသစ္စာဖြစ်ပါပါအဲဒီဒုက္ခသစ္စာဘက်ကိုဒီကတွန်းလိုက်တဲ့အခါသစ္စာဉာဏ်ကဉာဏ်သွားဖြစ်ဖြစ်တဲ့အခါကျတော့ဒကာဓမ္မတွေသိတဲ့အတိုင်းနဲ့အရင်ဆုံးကမသိဘူးအခုတော့မသိဘူးလားသိရင်မသိတာဝိညာဉ်သိတာကဝိညာဉ်ဒါကြောင့်ဝိညာဉ်ကဘယ်နေနေလဲဖြစ်ပါပါဝိညာ
့ဩဒီလိုသေးတဲ့ဒီလိုပြတ်တတ်တဲ့ဒီလိုဖြစ်ပြတဲ့ဒီလိုဒုက္ခသစ္စာတရားလိုချင်သေးရဲ့မလိုချင်တော့နောက်ကဝိဇ္ဇာနဲ့တဏှာကမလာနိုင်တဲ့ချက်ဝိဇ္ဇာနဲ့တဏှာကရှင်းရမလားဒါဖြင့်ရုပ်တွေ့ရံလူနှစ်ယောက်ကိုတကယ်တမ်းသိအောင်လုပ်ချင်ကြပါမူကားဘုန်းကြီးတို့ဓမ္မတို့ခန္ဓာရဲ့ဘာကိုင်းရမလဲခန္ဓာဆိုတော့ဝိညာဉ်နဲ့ခန္ဓာစိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာအဲမှာကခင်ဗျားတို့ကြာကြာနာနာပေါ်တိုင်းပေါ်တိုင်းတွေ့ပေါ်တိုင်းပေါ်တိုင်းတွေ့လိုက်တဲ့အခါကျလို့ရှင်းတယ်စိတ်ကဘာသစ္စာဖြစ်သွားတယ်အဲပြလိုက်တော့ညာအဲသေတာကဝိဇ္ဇာနဲ့တနာနောက်ခန္ဓာမပေါ်တာကနိရောဓသစ္စာရိမ့်မိဗလားဒါပြန်ဘယ်စိတ်လာလာပါသွင်းရမလို့ဒါပြန်ဘယ်စိတ်လာလာဖြစ်ဖြစ်ရှိဖြစ်ဖြစ်ကဘာသစ္စာရှိတာကသေတာကအဲဝိဇ္ဇာနဲ့တနာဒါပြန်ရုပ်လိုရတဲ့နည်းအောင်မသေးသေးဘူးလားဒါပြန်ရုပ်ကိုအိုဝေးနာပဲသေးပဲရိုးတောင်းတဲ့ပုံကြီးကိုလုံနိုင်တဲ့ရဲ့ဒါပြန်ရုပ်တို့ဒီကားလို့ဆိုရင်ဝိဇ္ဇာတနာသေးလို့ရှိရင်ဖြင့်ဒကာဓမ္မတို့နိဗ္ဗာန်ရောက်ရပါလိမ့်ရှုတောင်းအောင်ပါလားသူတို့သေလို့ကိုပဲဒုက္ခသိမ့်တာလားဒါရင်ဒုက္ခသိမ့်တာပါခေါ်ကြမယ်သဘောကျလားကာယရင်ဒီရင်တော်ကြပါ